ဒီနေ့မှာတော့ကိုရီးယားနိုင်ငံဘက်ကနေမြန်မာနိုင်ငံကိုမီးစိမ်းပြလိုက်ပြီးမှုမြစ်တီကိုရီးယားဘာသာစကားသင်တန်းများတက်နေစရာမလိုပဲမြစ်တီအလုပ်အေဂျင်စီတွေရဲ့အကူအညီတွေမလိုပဲကိုရီးယားသို့သွားရောက်အလုပ်လုပ်ကင်လို့သူမြစ်သူမဆိုခန္ဓာကိုယ်ကြံ့ခိုင်မှုရှိရင်သွားရောက်အလုပ်လုပ်နိုင်တော်မူမူဝါဒအစ်စ်နဲ့ပတ်သက်ပြီးပြန်လည်မျှဝေပေးလိုက်ပါတယ်ဒီနေ့မှာတော့ကိုရီးယားရာဇကြီးလောက်တာအတွက်မြန်မာနိုင်ငံလောက်တာလောက်များအားချစ်တဲ့ပြည်သူများမလဲဆိုတဲ့ကောင်းကြီးကျွန်တော်ဆွေးနွေးတင်ပြတော်မှာဖြစ်ပါတယ်။ယခင်ယခင်ခင်ဗျားတို့ကိုရီးယားနိုင်ငံကိုရန်ကြီးလို့တာနဲ့ဆော်ဒီအာရေနဲ့မြန်မာနိုင်ငံကတော့ဒါလိုမျိုးလေးဆိုတဲ့ကြောင်းပဲဆက်တိုက်တင်ပြလာတာဖြစ်ပါတယ်။ဒီနေ့မှာတော့ကျွန်တော်နည်းနည်းထူးခြားမှုရှိပါတယ်။ဘာဖြစ်လို့လဲ။ရန်ကြီးလို့တာများမြန်မာနိုင်ငံအစိုးရဘက်ကငူတဘောအရာမိစိကလည်းကြီးဆိုတဲ့ဒရင်းများကျွန်တော်သစိုးသစာရည်ထိတာလို့ဖြစ်ပါတယ်။ဒါကြောင့်ဒီသေးသေးဆက်ပြီးတော့ဒီမနက်ကတည်းကအချို့ကတင်တဲ့အကြောင်းများကရပ်ကြည့်လို့သားလောင်းရည်ကိုခေါ်ယူပြီးတော့ကိုရီးယားဘာသာစကားသင်ကြားပြီးမြန်ခမ်းပြီးသင်ကြားပြီးမြန်နောက်တော့တဲ့အခါကျမှသာကျွန်တော်ကြီးပြန်လို့ဘာလို့ညာလို့ပေါ့။ဒါမျိုးတွေညာနေရတွေ့ပါတယ်။ဒီပုံမှန်ချင်းပါရဲ့ဆိုပြီးတော့မှပြောနေကြတာဆိုတာလည်းရှိပါတယ်။ဆိုတော့ဟိုကတော့အရာဒီမီလီမီတာလိုက်ဆိုတော့နောက်ဆက်လုပ်စရာရှိတဲ့ကိစ္စမျိုးကိုဒါဆက်လုပ်သွားလို့ရှိရင်တော့မကြာမတင်တော့ကာလမှာမြန်မာနိုင်ငံတရကြီးတောက်တာများဟာကိုရီးယားနိုင်ငံကိုရောက်လာနေတဲ့အကြောင်းရှိနေပါတယ်။ဒီတော့ကျိုးတင်ပြင်ဆင်ရရှိတဲ့မြောက်ကိုကျိုးတင်ပြင်ဆင်ထားဖို့လောက်မှာဖြစ်ပြီးတော့ကျိုးတင်ပြင်ဆင်ရမလို့လို့ချက်မြောက်နဲ့ကျိုးတင်ပြင်ဆင်ကိုမလို့ဘူးဆိုတဲ့အကြောင်းရင်းဒီမှာလည်းပြည်ပြည်စကားလေးကြိုကြင်းနေတဲ့ကျွန်တော်ဒီမှာတင်ပြဒီနေ့အဆက်လေးရှိလာလို့ဒီတင်ပြခြင်းဖြစ်ပါလေဆိုတော့ဒီရာဇကြီးလုံးသားဟာမြေကြီးနိုင်ငံမှာမဆိုးဒါကိုရီးယားနိုင်ငံလာတဲ့ခါမှာဒါကြောင့်ကိုရီးယားနိုင်ငံလာမယ်ဆိုရင်အေဂျင်စီစနစ်မရှိတော့လို့ကွဲစားရရဲ့စကားကိုမယုံကြည်ကြဖို့အရေးကြီးဆုံးအချက်ဖြစ်ပြီးအရင်လိုကိုရီးယားဘာသာစကားတွေအပိုလိလာစရာမလိုတော့ဘူးလို့လဲဆိုပါတယ်။ agency နဲ့မရှိပါဘူး။ agency နဲ့ရှိတယ်ကြောင့်မို့လားအစိုးရအခြေခံပေါ့ဗျာ။ agency နဲ့အစိုးရ agency ဖြစ်မှာပါ။နောက်လိုပွဲစားမရှိတဲ့စနစ်ပေါ့ဗျာ။ဆိုရရင်ရှိတဲ့စနစ်ဖြစ်တဲ့ကြောင့်မို့ဒီပွဲစားများစကားကိုဝင်ကြည့်ကြအောင်လို့ဖြစ်ပါလေဒါအရေးကြီးဆုံးချက်ပါ။ဘယ်ကုမ္ပဏီကပို့ပေးမယ်ဘယ်အကျိုးစားမှပို့ပေးမယ်ဒါမျိုးလုပ်ပြီးလို့မရပါဘူး။နောက်ဒါပွဲစားစနစ်မဟုတ်တဲ့ကြောင့်မို့ဒီ Israel တိများလို့ပို့ပေးတာ agency များကိုပေးထားတဲ့စနစ်မဟုတ်တဲ့ကြောင့်မို့ပို့ပေးတာစမ်းများဟောရည်ရည်ရအကြောင်းမရှိပါဘူးနံပါတ်1အရေးကြီးဆုံးအချက်ပါနံပါတ်2အချက်ကတော့ဘာဖြစ်လဲဆိုရှင်အာကိုရီးယားဒီရာဇဝင်လုပ်တာခုံရဲခါမှာကိုရီးယားဘာသာစကားနဲ့ရင်းချင်းစစ်စစ်မဲ့တက်ကြွမယ်ဘယ်တော့ဘယ်လောက်စစ်တက်ကြမယ်ဆိုတက်ခါချင်းမရှိပါဘူးကျွန်မသာဖိုင်ရင်အလုပ်လုပ်နိုင်ရင်ရပါတယ်အဲဒါမို့ကိုရီးယားစကားဘာသာစကားတွေရင်းချင်းမှုဆိုရင်အကြောင်းအရာတွေဥပဒေတွေဒါအပေါ်စာလာတွေဒါလေ့လာစရာမလိုပါဘူးမိမိတို့အနေနဲ့တီးခြားအနေနဲ့လေ့လာကြည့်နေဆိုတော့လေ့လာလို့ရပါရပါတယ်ဆိုတော့ဒီကအခြေအနေခုအနေနဲ့ဒီချေရမှာအမှတ်ပေးစနစ်တစ်ခုအနေနဲ့အာလိုအပ်ချက်မဟုတ်တဲ့ကြောင့်မို့ကိုရီးယားကဘလောက်ကဘလောက်လေဘလောက်တထားမှအရေးပါတယ်ဘလောက်တထားမှဆိုရင်ပုံနေချက်လက်ပြီးမလိုတဲ့ကြောင့်မို့ဒါအပေါ်တွေလည်းဖြစ်ပါလေတော်မလိုပါဘူးအမိအနေနဲ့ကိုရီးယားနိုင်ငံရောက်တဲ့ခါမှာအစီအပြေလေးအစ်ဆိုင်နိုင်ငံတို့ဆိုတော့လိုအပ်ပါတယ်အဲ့ဒီအတွက်ကြောင့်တီးကြတင်တင်နိုင်ပါလေဒါပေမဲ့ဒါအရေးချင်းရွေးချင်ရအရေးချင်းတစ်ခုဖြစ်တဲ့တမထားခြင်းမရှိတဲ့ကြောင့်မို့ကိုရီးယားဘာသာစကားတကြောင့်မို့မလိုပါဘူးလို့ဒါဒီဘုံကပြောလို့ရပါတယ်ဒါပေမဲ့ကိုယ်တိုင်ကတည်းကတည်းကတည်းကဆိုတော့မလိုပါဘူးဒါရီအပေါ်သားလေးဖြစ်ပါလေ။နောက်တမချက်မှာရခင်ကအသက်30ရာနေ55နှစ်အဖြစ်ပုဂ္ဂိုလ်များလာလို့ရပါတယ်။သူတို့များလည်းအခုကမှသူပြန်ပြောင်းလဲတဲ့မူဝါဒအရအသက်25နှစ်ကနေ50အထိလာလို့ရတယ်ဆိုတော့ကြားပြီးစီမတ်စီနဲ့ကျမသာဆွမ်းနဲ့ဆိုရှင်တော့လာလို့ရတယ်ဒီကဖြစ်ပါလေ။ကျွန်တော်ကိရှိရမယ်။ကျမသာဆွမ်းနဲ့အဲ့ဒါလည်း25နှစ်55နှစ်ကဖြစ်တဲ့ဆိုရှင်လာလို့ရတယ်အနေနဲ့ဖြစ်ပါလေ။နောက်တစ်ခုအရေးကြီးတာကဒေတာဆိုင်ရာဆိုးရနဲ့ဆက်ဆက်လုတ်ကင်ထားတာမို့မိမိနေထိုင်ရာတိုင်းပြည်နယ်အလိုက်ကသာခေါ်ယူသွားတာမို့ကချင်ပြည်နယ်ကလူရန်ကုန်ကိုလာပြီးရှောက်လို့မရတယ်လို့အရင်လိုစပ်ပုံငွေတွေအာမခံကြေးတွေပါတင်ပေးစရာလိုတော့ဘူးလို့ဆိုပါတယ်။နောက်တစ်ခုဒုတိယမှာဒါဟာဒေတာဆိုင်ရာအစိုးရများကနေဒီမှာအစီအမံဆောင်ရွက်လုပ်တဲ့ကြောင့်မလို့မိမိဒီဒေတာဆိုင်ရာအစိုးရကနေဒီမှာကိုရီးယားနိုင်ငံဒေတာဆိုင်ရာအစိုးရနဲ့ချိန်ဆက်မှုရှိလားမရှိလားဆိုတဲ့အချက်ကိုပဲဒါဆိုစီရီယမဆိုတော့မိမိဒီဟိုမှာကချင်ပြည်နယ်မှာနေတဲ့ပုဂ္ဂိုလ်တယောက်ဒီကိုဒီရာဇီလူသားနဲ့လာဖို့အတွက်ရန်ကုန်တိုင်းမှာလာပြီးတော့မှအဲရှောက်ထားလို့မရပါဘူး။တပ်ပြန်မိမိရဲ့တင်နေတိုင်းလိုက်မိမိမြို့နယ်လိုက်အဲဆေးချပြီးတော့ဆေးလုံးမဖြစ်တဲ့အကြောင်းကိုမိမိရဲ့မြို့နယ်တင်နေတိုင်းဒီသားကြီးအတွင်းကပုဂ္ဂိုလ်များလာတာပြည့်ရဆိုတော့ဒါသတိချက်စီလိုပါလေ။ဟာဒီကိုလည်းသာဟုတ်တင်နာတက်မယ်ရန်ကုန်မှာနေရမယ်ဘယ်တင်နာတက်မယ်အဲ့လိုမျိုးမရှိပါဘူး။ဒါကြောင့်မိမိတို့ဒီသားမိမိရဲ့မြို့နယ်မှာပဲဒါအဲတို့တို့တို့စိတ်ဆက်တော့လည်းအဲ့မှာနေထိုင်ရင်းနဲ့လာလို့ရစနစ်ဖြစ်ပါလေဆိုတဲ့ကြောင့်ဒါအဓိကပြောချင်ပါလေ။နောက်ပြီးတော့ဒီလိုလာတဲ့ခါမှာရခင်ကတော့
စပုံးကြီးဝိုင်းနေရတယ်ဘလောက်ဘလောက်ဘလောက်ဟိုမထပ်ပြီးလို့ရှိရင်ပြိမယ်စစ်တွေအာမခံပြီးလူတွေအပေါင်တင်ရတာဒီနောက်ဘလောက်ဟိုအဆောက်အဦတွေဘလောက်ပိုက်ဆွဲနေစီကံကြားရတဲ့စနစ်ဖြစ်တာဒါပေမဲ့ဒီနောက်ဆုံးစနစ်မှာတော့အဲ့ဒီစနစ်ကိုပြင်ဆင်လိုက်ဖြစ်ပါလေအပေါင်တွေစပုံးတွေအာမခံတွေတင်နေတယ်မလိုပါဘူးနော်နောက်တစ်ခုကတော့ဆိုတော့ဒီဗီဇာကာလပါဗီဇာကာလဒီကိုရီးယားနိုင်ငံမှာဟိုရာသီဥတုနဲ့ဟို9လနေရမယ်လို့6လနေမှာတော့မဟုတ်ပါဘူးအခုပြင်ဆင်လိုက်တဲ့နောက်ဆုံးပြင်ဆင်တဲ့ဥတွေက E8 ဗီဇာလီ7လဖြစ်ပါလေ7လတင်နေလို့ရဖြစ်ပါလေ7လတင်လို့ရင်ပြန်မှာဖြစ်ပါလေမပြန်ရင်မရှိလဲဆိုတော့ဟိုထိခိုက်မှုရှိရှိတာမှာဖြစ်ပါလေဘလို့ထိခိုက်မှုရှိမလဲဆိုရှင်ဟောမစ္စရာခိုင်လုံးကြည့်ရဆိုရှင်သက်ဆိုင်ရမှာဒီနေ့တိုင်းဒေတာမြို့နေအဲ့ကဟိုပိတ်ပိတ်ခံမှာဖြစ်ပါလေနော်ပိတ်ခံမှာဖြစ်ပါလေရှိရှိပိတ်ခံဖြစ်ပါလေနောက်မားရခိုင်လုံးနဲ့အထက်သတိရဆိုရှင်အာတနင်္ဂနွေလုံးမှာရှိတဲ့ဒီလုံသားများဟာဒီတနည်းဟိုကမာကတိနေလာပြည့်တယ်စကနေကပြည့်တယ်ဆိုရှင်အကောကရံမတဲ့ကဘိုးတဲ့ကအပိတ်ခံမှာဆိုတော့တနင်္ဂနွေလုံးမှာရှိတဲ့ဒေသကြီးကတနည်းဆိုတစ်ခါလားအပိတ်ခံမှာဆိုတော့သတိရခိုင်လုံးခုနစရခိုင်လုံးထပ်ပြီးတော့ရှင်တော့တနင်္ဂနွေလုံးအနေထားနဲ့တုံနေတိတိအပိတ်ပင်ခံမှာဖြစ်ပါတယ်ကျွန်တော်မျိုးရဲ့ရှိလာတဲ့ပုဂ္ဂိုလ်များကနေပြီးတော့မှထပ်ပြီးရင်မထပ်ပြီးရင်ဟာအနောက်လူပြန်လာတာလုံးဝဆက်ဆက်နေတာဖြစ်ပါတယ်နောက်ပြီးတော့ဒါကြောင့်တင်နန်းတွေတက်ဖို့မလိုအပ်တော့ပဲအသက်25နှစ်မှာ50ကျားကျန်းမာကျန့်ခိုင်ရင်သွားလို့ရကြောင်းကွဲစားစနစ်မရှိတော့သည့်အတွက်ကွဲစားတွေကိုလည်းအကူစရာမလိုတော့ကြောင်းပြောသွားတာပါမရှိမလို့တော့ဒီသူ့မှာလည်းဒီဆောင်ရှိသူတွေကြောင့်လည်းတော်တယ်ဒီထူးထူးလို့သာစနစ်ဖြစ်ပါတယ်ထူးထူးလို့စနစ်ဖြစ်ပါတယ်ဒီမှာပေးချက်ရှိလာတာကလည်းအတွေ့မှာဒါထူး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 ကျိုးစားလို့လည်းခေါ်မဲ့အလို့ရှင်ကတက်တယ်ဆိုရင်ဘုဒ္ဓဒိဋ္ဌိဆိုရှင်ဟိုကိုရီးယားကပြန်လည်းမထပ်ခရီးမှာဖာကျုပ်ချုပ်လို့ပြန်သွားသုံးလပြီးတော့ပြန်လာလို့ရပါတယ်ဆိုတော့အဲဒီတကြောင်မလို့ဒါနေစနစ်ဆိုရှင်အလုံးသားနေတဲ့ပုံကများအတွက်ဒါအခွင့်အရေးကောင်းဖြစ်ပါတယ်တောင်းတဲ့ခံနေဒီမှာအာဘယ်တော့မှဟိုဒီပြန်ရမယ်လို့ဟောအလုံးဟိုဒီရှုပ်လို့မပြန်နိုင်ဘူးလို့အလုံးသွားမရှိဘူးကိုပြန်လို့ဒါဆိုရင်ရောက်ပါသားလိမ့်ဆိုအရင်ပြန်နေပါလေလင်းကားလာနေလို့ရှိဆိုတော့ဒါအဆွေဟိုကိုရီးယားနိုင်ငံဝင်လဲထွက်လဲနဲ့သွားလို့ရတယ်သွားလို့လာလို့ရနိုင်တယ်ဒါအခွင့်အရေးကောင်းတစ်ခုဖြစ်ပါတယ်နောက်ပြီးတော့ဒီဆောက်ရှိကလို့ရတယ်ငါးနေ့နဲ့အထက်ဆိုတော့ဒေါ်လာကနေတော့ညနေဆိုငါးနေ့ဆိုတော့ဘလော့ချုပ်နေဆိုတော့ actually စနေမှ6,660ကာလာကျွန်တော်ရဆိုရှင်ဒါအခြားသောပြည်သူများကိုလည်းဒါပြောင်းလဲရရှိနေတဲ့အနေအထားဖြစ်တော့မို့ဒါကဒီမြန်မာနိုင်ငံသားများကကုန်းနဲ့ခွေးတစ်ခုဖြစ်လာမယ်လို့ယူကြည်ပါတယ်ဆိုရအောင်ကျွန်တော်ပြောကြားဆိုပါတယ်ဟိုလောက်ဆိုဒီမတ်ဆွဲရဆိုရှင်တရားနေ6ပတ်တက်ကြနေမလို့အခုတော့ဟိုကိုရပါလားအချင်းကြီးကိုဒီ EA လုံးသားများလည်းရာဇကြီးလုံးသားများရွေးချယ်မှုမှာမရှိမဖြစ်လိုအပ်တဲ့အရေးအခြေတစ်ခုမဟုတ်ဘူး။တော့ဒါကြောင့်မို့ဟိုဝေဒနာတက်မယ်၊ရာဇနာတက်မယ်၊ဒါစိတ်ကူးမြင်ရတယ်တက်ဖို့လည်းမလိုအပ်ဘူး။ကျမတော်ဆုံးလို့ရှိရင်ရတဲ့ပြည်မှုပြည်ရှိစဉ်ရတဲ့အသက်25နှစ်50နှစ်စဉ်ရတယ်။ဒါဒီလိုအနေထားရှိရတဲ့ကြောင့်မို့လို့စဉ်းစားတက်ဖို့မလိုအပ်ဘူးဆိုတဲ့တစ်ချက်ရဲ့နောက်တစ်ချက်ကတော့ဟာပွဲစားစနစ်မျိုးရှိပါဘူး။အဲ့ဒီအချက်တစ်ချက်ကလေးကိုမတားထားရင်ကြောက်ကြီးလို့ယူဆပါရစေ။အားလုံးကြောက်ပါပဲ။ကျမချမ်းသာကြပါစေကြောင့်ဒီလိုကြီးတို့ဆုံးတော့တောင်းပါလေနောက်ပြီးတော့ဒီ ESG မြန်မာအကောင့်တွေဖော်နေကြပါသည်ကျောင်းနဲ့မြန်မာလူနေငံသားများမြန်မာစားစားကိုရီးယားနိုင်ငံလို့လာပြီးတော့ပတ်စံရှာနေကြပါသည်ကျောင်းဆုံးများတောင်းပါလေခင်ဗျာ